ကြောင့်သာကျွန်တော်ဖြစ်တည်ကိုရောသာမရှိရင်ကျွန်တော်လည်းမရှိကိုရောသာအစားနဲ့အဆုံးဖြစ်သည်ကဲဆိုရင်ကျွန်တော်မပါမရှိဘယ်တော့မှမဆုံးပြေခဲ့ဘူးဘဝရဲ့မုန်တိုင်းချမ်းတန်လေအမျက်စင်တိုင်းပို့ဆောင်ခဲ့နေမုန်တဲမှာကိုတော့ချီမြောင်းကဲဆိုကျွန်တော်ဘဝသုံးညပါကိုတော့ကျေးဇူးရေတမဆုံးဘူးကဲဆိုကျွန်တော်ဘဝသုံးညပါတခင်ရဲ့ယူနာကြောင့်သာကျွန်နေဒီပို့ဆောင်ခဲ့တာကြောင့်သာကျွန်တော်ဖြစ်တည်ကိုရောသာမရှိရင်ကျွန်တော်လည်းမရှိကိုရောသာအစားနဲ့အဆုံးဖြစ်သည်ကဲဆိုရင်ကျွန်တော်မပါမရှိဘယ်တော့မှမဆုံးပြေခဲ့ဘူးဘဝရဲ့မုန်တိုင်းချမ်းတန်လေအမျက်စင်တိုင်းပို့ဆောင်ခဲ့ဒီမုန်တဲမှာကိုတော့ချီမြောင်းတကယ်ဆိုကျွန်တော်ဘဝသုံးညပါကိုတော့ကျေးဇူးရေတမဆုံးဘူးတကယ်ဆိုကျွန်တော်ဘဝသုံးညပါတကယ်ရဲ့ပြူတာကြောင့်သာကျွန်နေဒီပို့ဆောင်ခဲ့တာမဆုံးဖြစ်ခဲ့ဘူးဘဝရဲ့မုန်တိုင်းချမ်းတန်လေအမျက်စင်တိုင်းပို့ဆောင်ခဲ့ဒီမုန်တဲမှာကိုတော့ချီမြောင်းကဲဆိုကျွန်တော်ဘဝသုံးညပါကိုတော့ကျေးဇူးရေတော့မဆုံးဘူးကဲဆိုကျွန်တော်ဘဝသုံးညပါဒီမုန်တဲမှာကိုတော့ချီမြောင်းကဲဆိုကျွန်တော်ဘဝသုံးညပါကိုတော့ကျေးဇူးရေတော့မဆုံးဘူးကဲဆိုကျွန်တော်ဘဝသုံးညပါတကယ်ရဲ့ယူနာ